どうぞ。カナル、カナルみたいなんじゃない。後ろから。エヴァエヴァ誰かいな、誰かいないの？这个都是安迪。哎，表大表。这个啊，我养狗养猫啊。哈啦，大养狗嘛啦。养猫是吧？我，这个都最近弄也看下你，最近呢养狗全部都变可爱了。哈啦，大了狗养猫。养狗十来年老乖狗，都都老了没？哎。比着，那都狗是啊，个，今年这个没有了，没有是，我没有那多少买卖，这个多的。多了，老那多的呢，太低了，哎嘛。ကျွန်တော်တို့တွေ့တဲ့လူအရာလေးခုနကကျွန်တော်အမှမက်ဆေ့ချ်ရေးပို့ထားတယ်။အေးအေးဒါကြီးရော။ပြီးတော့ကျွန်တော်တို့ကအရေးတကြီးလူကြီးတွေရှိတဲ့နေရာတခုကျွန်တော်တို့ဒီကလူကြီးတောင်ဝင်ပြီးတော့တွားရင်းနဲ့ဟိုထဲမှာကြားလာတာကအခုညာတိုင်းဝင်ဆွဲတာတွေရှိရလေ။အေးဟုတ်တယ်ဒါကြီး။အဲ့အတော့ဖြစ်မလားဒါမှမဟုတ်ဟိုအဲ့လူစုလူဝေးတွေကိုဖြိုမဲ့အထဲတော့တော့ဖြစ်မလားလူ။တက်တော့မဟုတ်ထောင်ထဲလူလာလိမ့်မယ်။အော်အေး။အဲ့ဒါတော့ကိုသူတို့အဲ့နေရာတခုမှာသူတို့ကျွန်တော်တို့ဟိုရဲဝဲပစ္စည်းနဲ့ဝင်ပါပဲရဲသွင်းနဲ့ဝင်ပါပဲအေးအေးသူတို့အရာကိုလိုကလမ်းမာလိုက်တာကျွန်တော်ကချားလိုက်လို့ချလိုက်လို့အင်းအားတောင်းကနေမိပါလို့ရှိတယ်အေးအေးအေးအဲ့ပစ္စည်းကိုသူတို့မဖြစ်မနေထုတ်ပေးပါဆိုပြီးတော့ပလန်ပြောတော့ချလိုက်လို့ကျွန်တော်တို့ကရန်ကုန်တော့ပဲဖြစ်ဖို့များရန်ကုန်မှာထုတ်တာဆိုတော့အေးအေးအေးအဲ့ညီဘာရဲပစ္စည်းလားဟုတ်တယ်ဟုတ်တယ်ဟိုအင်းကြီးတို့ဘာလို့ဆိုတော့အေးကျွန်တော်တို့လက်ရှိဟိုရဲနေနဲ့ဒီပစ္စည်းကထုတ်ပြဒီအချိန်မှာမလို့ဘူးလေအေးလေအေးလေအေးလေမလို့သူကအားချင်းအခုဟိုဟာအရာကြီးပါလေပွင့်နေလမ်းမှာလားဆိုတော့အေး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 အဲ့တော့ပဲဖြစ်ပေါ်များတယ်ဟိုတက်သွင်းပြောင်းနေပဲဖြစ်ပေါ်များတယ်အေးပါအေးပါဒါအေးအေးအဲ့ဒါဆွဲတာတွေပါလေအဲ့ဒီခရင်ကတို့ဟိုဟာလေလွတ်တော်အမတ်တွေအကြောင်းလှမ်းကြတိုင်းကောင်းမလားမီးနော်ဒါအဲ့ဒါကြောင့်မလို့ညာဘက်ကတော့ဘေးဥဆိုင်စီစဉ်တယ်အခုနောက်ပိုင်းညာလည်းရန်ကုန်မှာအကုန်လုံးရန်ကုန်တမျိုးလုံးပတ်ဆွဲနေတယ်လေ။အဲ့ဒါအန်တဲဆွဲပြီးသားအဲ့ဒါဘာလုပ်တာဟုတ်လား။ဆွဲပြီးသူကခဏလေးဟိုအဖြစ်ချုပ်ဆက်ထည့်ထားမယ်လား။ဒါမှမဟုတ်လက်ဆောက်ဖြောက်ထားမှာမသိ။ဖြောက်ထားမှာတော့သူတို့ဘယ်သူမှမသိတဲ့နေရာသူတို့ဖြောက်ထားမှာ။ဟေးအဲ့ဒါအဲ့ဒီတော့ဒီဒီရကြေးတွေဘက်ကစိတ်ပူစရာရှိသေးလား။ရကြေးဘက်ကတော့ပူစရာမရှိဘူး။ဒါပေမဲ့သူတို့ကဟိုပြောလို့မရဘူး။ဟိုသင်ပေါ်တဲ့လူကဟိုခရမ်းခရမ်းလို့နေတော့ဘယ်သူဆိုင်နေမလဲဆိုတာသူတို့မှအရှိပြီးသားလေ။ဟေးအေးတို့ရွာခရမ်းတော့စားမြင်သိမ့်ပါဝိုင်းတရားသား။အဲ့လိုမျိုးဝင်စီးမှကြလို့ဒီအခုကျွန်တော်အခုရန်ကုန်မှာဆိုရင်ဒီကောဟိုလမ်းတွေရက်ွက်တွေဆိုကင်းချရတယ်။အေးအေးအေးဟိုကိုလူနာကိုညစ်ပြီးတံမုံခောက်ရင်ရှောင်းနေရှောင်းနေရှိရှောင်းလို့ရအောင်။ဟောအေးအေးဟုတ်ဟုတ်တယ်။ဟိုဟာဟိုအထက်ရောက်ဝင်ကိုလုချင်တာဘာမှလုပ်လို့မရတော့ဘူး။အေးပေါ့အေးပေါ့ဟုတ်တယ်ဒီ။ဒီမှာရှောင်းနေတာကိုမလုချင်တာလုပ်လို့ရအောင်။အေးကူဒါရန်ကုန်အခုဒါပါစေရခိုင်ရနာလား။ကျွန်တော်တို့တက်ကအန္တရာယ်ရခိုင်မှာဟိုမဲသက်လုံကြီးတော့အားနေရ။ဟုတ်လားအခုဒီကိုရန်ကုန်ကနေမနေ့ကစာဝင်လာပြီးအားချင်းဒီနေ့လေးရင်နဲ့9ခေါက်လား6ခေါက်လားတဲတာလေဟုတ်လားအခုကျွန်တော်တို့ဟိုမှာမော်ပြီးလားထောက်ကြံလားကျွန်တော်တန်းချစ်ထဲမှာကျွန်တော်လက်ရှိစုတာဟုတ်လားဟိုကားတော့ရဲကြီးရဲဝင်နှန်းကြီးပဲခေါ်လိုက်တာပေါ့စစ်တာအစဟုတ်တယ်ဟုတ်တယ်ကျွန်တော်တကယ်လုံးတန်းတင်းတော့ပေါ့ဟုတ်လားအမကျွန်တော်တက်တွေကြတော့အုပ်ချုပ်မှုကစစ်အုပ်ချုပ်မှုတန်းပဲသွားတာပေါ့အော်အေးပါအေးပါအဲ့လိုအဘွားလူကြီးမှန်းတယ်များတက်ကပြောင်းနေလူတွေဟေးဒါလည်းနည်းနည်းသတိဝိရိယလုံနော်ဟုတ်ကျွန်တော်ပြန်ဆောက်ရမှာဒီတို့ကိုလိုက်တာဟောသူတို့အဲ့လိုအတန်ကြတော့ကျွန်တော်နောက်တန်းဒီကိုလိုက်ပြီးဖြည့်ပြီးတော့အဲ့မှာဗာမန်းထုမယ်လို့လိုက်ကြည့်ရတယ်ဟောအေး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 နည်းနည်းအဲ့လိုသူတို့အဲ့ဒါလှမ်းပြောတာအေးဒါဟွာပြင်ဒါမန်းစိတ်လေးနဲ့လှမ်းဖို့နော်ဒါဟုတ်ကဲ့ဒီစကားပြောလို့မလွတ်လိုက်ရင်လည်းနော်ဒါဒါလည်းသတိထားနေအောင်သတိထားနေအောင်နော်ဟုတ်တယ်ဟုတ်ကဲ့အမရန်ကုန်ဘက်ကတော့ဘင်းဆိုင်ကိုအမေတို့ဖြန့်လေးလာအေးပါအေးပါဟုတ်တယ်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 ဟိုကတော့တော့ဟိုဘာမှမဟုတ်လဲဆရာမတွေဘာတွေတော့ဝင်ဆွဲနေပြီဆိုကျန်တာစိတ်သူတို့တော့မခင်းရတော့ပြီးတော့ဟို14ရက်က28ရက်တော့ line ဖြတ်လိုက်မှာ14အေး14ရက်ရင်28အေးပါဟလာတကယ်ဖြတ်မှာဟလာဒေတာတော့ရှိပြီအဲ့ရက်ပိုင်းမှာသူတို့ဖြုတ်မယ်နဲ့သူလည်းကျွန်တော်ခင်ရအေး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 14ရက်28ရက်နေ့ဒီကိုအေးပါတော့ကြာနော်အေးအကြောင်းတွေ့ပါအန်တီကဒီဘက်ကအန်တီတို့အုပ်စုထဲမှာဟုတ်ဆရာရှေးကြီးတို့ဗလှမ်းကြောင်းကြထားလေုံကဆက်စစ်မသားသီးလားဒါကြီးဆုံးလုံးမတော့မသိဘူးဒါမှအန်ဒီပဲတစ်ဆင့်ပြောတာကျွန်တော်အေးတော့အေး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 တကယ်လို့မပြင်းတကယ်လို့ချိန်ဆက်ရ3,300လေးသာဟုတ်ဟုတ်အေးနော်သာအေးပါအေးပါဟုတ်ကဲ့ဟိုကကျွန်တော်တို့ကလက်ရှိကြားတာကကျွန်တော်ကစေတဘုံယူထားမယ်ပြီးတော့တဝက်ကိုကဘာလုပ်မလဲမသိဘူးစေတဘုံတဝက်ကိုကျွန်တော်တက်ယူခဲ့မှာအေးပါအေးပါဒါရဲ့ဒါလည်းအန်နေကင်းအောင်နေဦးနော်ကျော်လို့ပြည်သူပြည်သူတွေဝိုင်းလာလဲကိုကအတိအမှတ်သားကျွန်တော်လည်းထောက်ဖို့စီစဉ်ကြည့်ရတာမှလက်ရှိကထောက်လို့မရသေးလို့
เออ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 เ
လူကြီးကကျွန်တော်နာမှာပုံပြောနေတော့ကျွန်တော်ကြားလိုက်ဟေးဟုတ်တယ်အန်တီလည်းကြားတယ်ဘာဝစ်ဆောင်4000ကျွဲတောင်ကမှားတယ်ဗါတယ်ပြောတယ်ကြားတယ်ဝစ်ဆောင်မဟုတ်ဘူးအခုကအပွင့်နေခက်နေတယ်ဟုတ်ပါဟောရေကျွန်တော်တို့ရဲအန်တီတို့ပြစ်ခိုင်းမပြစ်ဘူးအေးလေးဟုတ်တယ်မပြစ်တော့သူတို့လူထိုးတယ်ပြီးပြစ်လိုက်မယ်အဲ့ဒါကိုပြောတယ်အေးပါသားအဲ့ဒါကြောင့်သူတို့ကဟိုအရာကနေစပြီးဟိုတိုင်မှုအဆင့်ထိအများကြီးပဲတောင်းကနန်းလောက်ထိသူတို့ကတောင်းနေတာဟုတ်တော့အင်အားမအဲ့လောက်မှမရှိပါဘူးအရာဟုတ်ကဲ့ဟုတ်ကဲ့အဓိကတော့ညဘက်ပဲအနီနေဘက်ကလူတွေရှောင်လို့ရတယ်ညဘက်ပဲအေးဟုတ်တယ်တာကြီးညကလူကနှိကင်းမောင်းတော့ဘာမှလုပ်လို့မရတော့ဘူးကောင်းတော့ဖြစ်နေရင်တော့ညဘက်အဲ့ရပြောင်းလိုက်တော့ကောင်းဆုံးပဲအေးပါဘူးကြီးတဲ့လူတွေကတော့အေးဟုတ်တယ်ဟုတ်အဓိကတော့အားဆိုကျွန်တော်လည်းဒီမှာအေးပါတာကြီးဟုတ်ဒီဘွားတော့ဘူးဘွားတော့ hey